အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့ပြသပေးမှာကတော့အခြေခံ 4K Mission 20 Technique ကိုကျွန်တော်ပြပေးပါမယ်ဒီသင်ခန်းစာက beginner တွေအတွက်ပဲရည်ရွယ်ပါတယ် advanced level တွေအတွက်မရည်ရွယ်ပါဘူးဟုတ်ပြီနံပါတ် 1 ဒီသင်ခန်းစာမှာကျွန်တော်ပြပြမယ့်သင်ခန်းစာက gain state နံပါတ် 2 equalization နံပါတ် 3 compressing နံပါတ် 4 ကျွန်တော်တို့ effect processing အဲ့ 4 မျိုးကိုကျွန်တော်ပြပြပေးပါမယ်ဟုတ်ပြီကျွန်တော်ဒီနံပါတ် 1 नंबर टेन नंबर तो नंबर ले तेंगे चलो टखुजी से खोए पीओ पी पी मा फे बाहर नंबर टे का भाले सुरो गेंस टेक गेंस टेक गो गेंस टेक चुनाव भाले सुरो ती फोलो लेवे वो फोलो लेवे चुनाव नहीं मैं ती उमा ओ म्यूजिक लेवे ने कोई ती वॉस लेवे या निम्याला फेल पीएला अरा वो चुनाव ये नहीं मैं ना हो भी साला याओ ဟုတ်ပြီအရင်ဆုံးကျွန်တော်တို့တွေဒီဘလက်ကင်လေးကိုကျွန်တော်ဖွင့်လိုက်မယ်ဖွင့်ပြီးကျွန်တော်တို့တစ်ချင်းကိုနားထောင်ကြည့်လိုက်မယ်ကျွန်တော်တွေဟက်ရုံးကိုနိုက်တစ်6ဒက်စီဘယ်လောက်မှာကျွန်တော်လိုချင်တယ်အဲ့အတွက်ကျွန်တော်တို့တွေအခုနားထောင်ကြည့်လိုက်မယ်တစ်ချင်းကဘယ်လောက်ဒီဒက်စီဘယ်အပေါ်ထောင်တက်နေလဲဆိုတော့နားထောင်ကြည့်လိုက်မယ်ဒီမှာလည်းနေ냐စင်ညာယူတာကျွန်တော်တို့မင်းချင်းရဖို့
1.5 decibel လောက်များနေတယ်အဲ့တော့ကျွန်တော်ကဒီမှာ 1.5 ဆိုပြီးအတီမထားပဲနဲ့ကျွန်တော်က 1.6 လောက်ထိထားလိုက်ရင်ဘာလို့ဆိုသူကောင်ကဒီ 1.5 1.6 1.5 1.6 1.4 အဲ့လိုမျိုးသူကဟိုတချင်းကတပြေးသွားနေရမှာမဟုတ်လေအဲ့လိုမျိုးသူကဟိုနှိမ့်နှိုင်းကြလိုက်သွားနေရတဲ့အတွက်ကျွန်တော်ဒီလောက်လောက်ကျွန်တော်ထားလိုက်မယ်အခုပြန်နှောင်းထောင်ကြည့်လိုက်မယ်ဟုတ်ပါပြီ -7 လောက်ထိသွားပြီးဖြစ်တယ်ဟုတ်ပြီကျွန်တော် vocal အတန်နဲ့ကျွန်တော် vocal အတန်နဲ့ပြန်ပြီးတော့လုပ်ကြည့်မယ် vocal အတန်ကိုကျွန်တော်တစ်ချက်လောက် play လိုက်မယ်ဒီမလွန်နေညာစင်ညာယူတာကျွန်တော်သူမင်းချေရဖို့စူတောင်းမှဒီ vocal ကလည်းဘယ်လိုပြောမလဲ negative 6 လောက်ထိရောက်နေတယ်အဲ့ဒီတော့ကျွန်တော်တို့က vocal trap တည်းဟာကို11 12 အလောက်ထိ minus 11 12လောက်ထိကျွန်တော်တို့ထားခြင်းတယ်အဲ့တော့ကျွန်တော်နည်းနည်း gain reduction အဲ့လိုပဲခဏ gain state plug in နဲ့ကျွန်တော်တို့သွားလိုက်မယ်သွားပြီးတော့ကျွန်တော်တို့နည်း level ညှိကြည့်လိုက်မယ်ဟိုပေါ့ဟိုတစ်ချင်းနဲ့ vocal နဲ့ကဟိုတသားရဲကြနေရပြီနော်ဒီမလနေညာစင်ညာယူတာကျွန်တော်သူမင်းချေရဖို့စူတောင်းမှဒီတခါမင်းနဲ့တွေ့ရင်ပွင့်ပြောမှဒီလိုနဲ့မင်းရှေ့ရောက်ရင်မင်းနဲ့တွေ့ရင်နှလုံးသားလေးကဆိုကျွန်တော်ကတော့ဒီလောက်အနေထားလောက်ကိုကြိုက်တယ်နော်အခုနောက်ဆုံးလုံး play ပြီးတော့ဒီမီတာမှာတစ်ချက်ပြန်ကြည့်မယ်ဒီမလွန်နေညာစင်ညာယူတာကျွန်တော်သူမင်းချေရဖို့စူတောင်းမှဒီတခါမင်းနဲ့တွေ့ရင်ပွင့်ပြောမှအခုလောက်ဆို -6 မှာလုံးဝတန်းနေပြီကျွန်တော်ဒီလောက်ကိုကြိုက်တယ်အဲ့လောက်ကိုကြိုက်တယ်အဲ့တော့နံပါတ်2ကျွန်တော်ဘာဆက်လုပ်မလဲဆိုတော့ကျွန်တော်တွေဒီ vocal ရဲ့ gain state ကိုဘယ်လိုပြောရမလဲ
ဒီနားရဲ့မှာကျယ်နေတယ်ဒီနားရဲ့မှာကျယ်နေတယ်ဒီနားလေးရကြောင်နေတိုးနေတယ်အဲ့ဒါကို compressor နဲ့တုံးပြလို့ရတယ်ဒါပေမဲ့ compressor မတုံးခင်မှာအရင်ဆုံးဘာလုပ်မလဲဆိုတော့ကျွန်တော် gain state ကို automation နဲ့ကျွန်တော်ကစားမယ်ဟုတ်ပြီ automation နဲ့ကစားရင်ကျွန်တော်ဒီကောင်ကိုနှိပ်လိုက်မယ် automation button လေးကိုနှိပ်လိုက်မယ်ကျွန်တော်ကောင်ကို switch ချဲလိုက်မယ်နှလုံးသားလေးကစွတ်ထိန်လို့နေတာဆိုတော့စွတ်ထိန်လို့နေတာဆိုတဲ့နေရာလေးပေါ့ဒီနားလေးအနားလေးကိုကျွန်တော်တို့ရေ command key နဲ့နှိပ်ပြီးတော့ကျွန်တော် select ပေးလိုက်မယ်တစ်ချက်တော့ play ကြည့်လိုက်မယ်ဟုတ်ပြီအခုလောက်ဆိုရင်အားလုံးကဒန်းတူညီမျှလောက်ကို level လောက်ကဖြစ်သွားပြီအဲ့ဒါအစအဆုံးတစ်ချက်လောက်ပြန်နားထောင်ကြည့်လိုက်မယ်ဒီမလွန်နေညာစင်ညာယူတာကျွန်တော်သူမင်းချေရဖို့စူတောင်းမှဒီတခါမင်းနဲ့တွေ့ရင်ပွင့်ပြောပါဒီလိုနဲ့မင်းရှိရအောင်ရှင်မင်းနဲ့တွေ့ရင်နှလုံးသားလေးကစိုးထိန်အခုကကျွန်တော်တို့ gain state ဟိုဘော automation ထည့်ထားတဲ့ဟာမျိုးထည့်ထားအခုနားထောင်ကြည့်မှာ gain state မထည့်ထားဟာကိုနားထောင်ကြည့်မယ် ဘယ်လိုပြောမလဲတိတိတတ်တာlevel တွေကတော့ညီနေလို့ထင်ရတယ်ဒါပေမဲ့နောက်ပိုင်းကျမှဒီ compressor တော့ဘာလို့ねပြန်ပြီးတော့ဟိုပေါ့အချောပြန်လုံးမှာပေါ့အခု loss ကတော့ဒီလိုမျိုး gain state လောက်တယ်အခုဒီသင်ခန်းသားမှာနံပါတ်1ကျွန်တော်တွေ music level နဲ့ voice level ညှိတယ်နံပါတ်2ကျွန်တော်တွေ voice level မှာမညီlevel တွေမညီတဲ့ဟာကိုကျွန်တော်တို့ညှိတယ်ဟုတ်ကဲ့နောက်ထပ်သင်ခန်းသားမှာကျွန်တော်ဘာဆက်လာမလဲဆိုတော့ EQ subtractive EQ နဲ့ additive EQ ဒီတစ်ချက်မှာဒီတချင်းဟောဗိုကယ်တန်ကိုပို့ပြီးတော့ bright ဖြစ်မယ် clear ဖြစ်ဖို့အတွက်ကိုကျွန်တော် select တင်ဆက်ပေးပါမယ်ဟုတ်ကဲ့ဒီစင်ကန်းစာတော့ဒီလောက်ပါပဲအခုဒီဟာလေးကိုကျွန်တော်အောက်မှာ link လေးချပေးထားမယ်အဲ့ link လေးကို download ဆွဲပြီးတော့ကိုယ့်ရဲ့ headset ဒါမှမဟုတ်ဖုန်းထဲမှာပြန်လည်ကြည့်ရှုနိုင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်